ီဝတ်ခြံတွေကြောင့်တိတ်ဆိတ်နေရတာပဲအဲ့တော့မဟုတ်ပါနဲ့သဘာဝတီထရီနဲ့ဝတ်ခြံပြောက်စေဆယ်လီစလစ်အက်ဆစ်တို့ပါဝင်တဲ့မာဆီရီရဲ့အက်သနီကလီယာဆီရီလေးရှိရလေမာဆီရီကြောင့်ဝတ်ခြံနေလုံးဝမရှိတော့ပဲโอเคသွားပြီမာဆီရီရုပ်ရှင်ကားကြီးတွေအပါအဝင်ဇလန်းတို့ရုပ်ရှင်နဲ့ music video တွေမှာကြာရဇေယုကနေပေါဝင်တရုပ်ဆောင်နေသလိုတချင်းတွေလည်းဒီဆိုလေးရှိတဲ့ဇွဲလာရုံတယောက်ဟာလက်တလုံးမှာတော့မြင့်မက်တဲ့ရုပ်ရှင်ဇာကားကြီးတကရိုက်ဖို့ရှိနေပြီး music video တွေမှာလည်းပေါဝင်တရုပ်ဆောင်သွားဖို့ရှိနေတယ်လို့ပြောပါတယ်အခုကတော့ video ကလောလောဆယ်ခက်ကပြက်လောက်ဖြစ်တယ်ဗောနော်အဲ့တော့ရုပ်ရှင်ကားကြီးမှာအခု driver ကိုစုံမျိုးဘယ်မှာနေပြောအခုသူရိုက်တဲ့ကားတွေမှာအခုတက်နေရာလေးထားတယ်ဗောအဲ့တော့ပြင်းပြလဲဖြစ်တဲ့တော့ရုပ်ရှင်ကားကြီးဖြစ်တာပါဟုတ်အခုကပွဲတွေဗောနော်ဦးဆယ်လာပိုင်းနောက်ပိုင်းဆိုရင်တော့ပွဲတွေပြန်စပြီပွဲတွေဆိုမယ်ပြီးတော့ MTV MTV လောက်ဆက်ရိုက်တယ်ရုပ်ရှင်ကားကြီးကတော့ကိုနဲ့ကိုခေါ်တဲ့ဟို driver တွေကိုရင်ဆရာသမားတွေသူတို့ခေါ်ရင်တော့အခုရိုက်ဖြစ်ပါတယ်ပြီးတော့ဇလန်းတူလေးတွေအဲမန်လေးရိုက်တာသူကျော်သူနဲ့ဇလန်းတို့လေးအဲ56ရက်ပေါ့အဲတစ်ဖြက်တစ်ဖြက်လေးရိုက်မယ်အဲ့တော့ရိုက်တာကိုစုံမျိုးနဲ့အဲဇလန်းတို့လေးလည်းအများကြီးရိုက်ဖြစ်နေပါတယ်ရုပ်ဆောင်ဇလာရောင်ကရုပ်ဆောင်မင်းတွေကွယ်လွန်ခဲ့တာနဲ့ပတ်သက်ပြီးနှမောတတဖြစ်မိတယ်လို့သူရဲ့ခန်းစားချက်ကိုခုလိုပြောပါတယ်ဒုတိယကိုမင်းတွေကွယ်လွန်သွားတယ်မမေမင်းကကျွန်တော်တို့လူရတန်းဝဲရတယ်ဖြစ်တယ်ဘယ်သူမှဖြစ်တူတူကိုကိုပါရင်ထဲမှာတော့ဆုံးနေနေပြီပေါ့နော်အမျိုးကြီးပေါ့ဟိုအခုမှငါ့ရဲ့မုံဆွဲတို့သူ့ရဲ့ကားကြီးအများကြီးထွက်လာတော့မှာနော်ဘယ်လိုဖြစ်လောကကြီးရစူးစမ်းပြီးတော့ဒီလိုမျိုးဖြစ်သွားတော့တကယ်စိတ်မကောင်းပါဘူးစိတ်မကောင်းဟာတတာကြီးရင်ထဲမှာပေါ့နော်အဲ့ဒါတွေ့ပြီးနောက်မှမှာဟာတတာကြီးဖြစ်ရတယ်အဲ့လိုလည်းမဖြစ်စေချင်သေးဘူးဒီသူချက်တဲ့မြင့်မြတ်ရှင်တရားပေါ့နော်အဲတူတူကိုကိုတော့ဒီနေ့မှဒီလမ်းကိုသွားမယ်ဒါပေမဲ့နှမျောမိပါတယ်